တော့ဂျင်မာစော်ရင်းနဲ့ဒီဂျင်းတွေ့လို့ရိုက်ဖြစ်တာပါ။ရလုံးထဲမှာတော့ဘလကြီးတော့ကိုကအရှင်သမားတော်လေးကိုကစကားခေါ်ရလဲတော်တော်မိုင်းတော့ကိုကျွန်တော်တော့မြင်တာဖိုင်တယ်လို့ပါသာဟဲ့တယ်မဟုတ်ဘူးတော်တယ်လို့ပါ။အားတော့တော့ကိုလည်းတောင်းတယ်အကွာစီရောတယ်တော့မာဆယ်ကြီးကြီးပဲ။အရက်ကတော့ဆိုတော့နည်းနည်းပူတယ်ပေါ့နော်ဒါကြောင့် top net နဲ့စီးတယ်။ဒါပေမဲ့ဟေးစီးရဲ့နေရာမှာရန်တော်တယ် professional ကြားတယ်။ဒီကမိဘတော့အဲ့ဒါစီးပြီးတော့လက်မလျှောက်တတ်ဘူး။ဒါသူ့ body ကတော့မိုက်တယ် Rambo တို့အာနုံတို့ကားပြီးရိုက်ရမှာ။အာနုံလည်းကြည့်နေမှာပေါ့နော်တူးဆမ်းပါတယ်ဆိုပြီးတော့ရန်တူးဆမ်းပါတယ်။ဟုတ်တယ်တော်တယ်။စင်တော့တခြားကြည့်နေတွင်နဲ့တူတယ်ကွာ။အေးနော်ကျူရညူတာပဲနည်းနည်းကွာပါတော့။ကျွန်တော်အစကြည့်နေတော့နေရွေးမှတ်တယ်ပြီးတော့အတန်နေထွက်လာတော့ဟာနေရွေးဘာလဲဟောမစင်းနေပြန်တကယ်ပါသူဟိမစီးတာတော့ရက်ကပူသွားကျွန်တော်နေရွေးမှတ်တယ်တကောဘလာထွက်လာပါပဲလို့ဟောတရားလာနှုတ်မဆက်ဘူးဟုတ်ကဲ့မျက်နှာတူတာကပတိုင်းမွေးထားရကြည့်လိုက်နေရွေးပတိုင်းမွေးထားလိုက်စီးလို့ပဲဒီတက်ကြီးကျမပါစေချမ်းသာပါစေဟုတ်ကဲ့ဒီစနေပြပါလေ Thank you ပါ Thank you ပါ